ကျောင်းရောင်မြို့မျက်ရွှေကူစီတော်အတွင်းချုံတွေရွှင်းလင်းရာကတွေ့ရှိခဲ့တဲ့ရှေးအောင်ဖျားချီတို့ရအနေကနေဆချင်းကျောက်စင်းနုတော်တဆူနဲ့ကျောက်တပိတ်တော်နှလုံးကိုထမှန်တူဖော်တွေ့ရှိခဲ့တယ်လို့သိရပါဗါတယ်။အဲ့ဒီဖျားချီတို့ရနဲ့ရှေးအောင်ရုပ်ပွားတော်များကိုနိုဝင်ဘာလ18ရက်နေ့ကကျောင်းရောင်မြို့ဘူရာယုံအနောက်ဖက်ရှိမျက်ရွှေကူစီတော်ပရဝံအတွင်းချုံတွေများရွှင်းလင်းရာကစတင်တွေ့ရှိခဲ့တာဖြစ်ပါဗါတယ်။အဲ့ဒီနောက်နိုဝင်ဘာလ21ရက်နေ့နဲ့22ရက်နေ့တွေမှာတော့ချီတို့ရအနေကထမှန်တူဖော်ရရှိခဲ့တယ်လို့ဒေသခံတွေကပြောပါဗါတယ်။ထမှန်တွေ့ရှိခဲ့တဲ့ဆချင်းကျောက်စင်းနုတော်မှာတင်လင်းခွေပုံတံဖြစ်ပြီးအမြင့်3ပေရှိပြီးကြောက်တပိတ်တော်နှလုံးကတော့အမြင့်2ပေခွဲရှိတယ်လို့သိရပါဗျ။စတင်တွေ့ရှိခဲ့တဲ့ဖျားချီလိုရာနဲ့2ပေခန့်အကွာမှာဖျားကောဘကဥက္ကဋ္ဌအဖွဲ့နဲ့တမ်းမှန်တူဖို့တွေ့ရှိခဲ့တာဖြစ်ပြီးတွေ့ရှိထားတဲ့ဖျားစင်းနုတော်တွေကိုဖျားကြီးနိုင်ကအဖွဲ့တွေရဲ့ဩဝါဒကိုခံယူပြီးထိန်းသိမ်းတော်ဖို့စီစဉ်နေတယ်လို့ကြောက်ပတောင်းမျိုးကန်ကိုတဝင်းကပြောပါဗျ။ကြောက်ပတောင်းမျိုးဘူရာရက်ွက်ကြီးအနောက်ဘက်ရှိမျက်ရွှေကူစီရီပရဝံအတွင်းမွေတကောင်တွေ့ရှိခဲ့ရမှစတင်ပြီးဖျားဖူးလာပြည်သူတွေကိုအဲ့ဒီမွေကအနည်းငယ်ပြုမှဆိုးတာကြောင့်လိုင်းလံဖန်စီရာမှာတွင်တစ်ခုအတွင်းဝင်ရောက်သွားခဲ့တဲ့အတွက်တူဖို့ခဲ့ရကအဲ့ဒီလိုရှိအောင်ဖျားချီတော်ရာနဲ့ဗုဒ္ဓရုပ်ပွားတော်ကိုနိုဝင်ဘာလ18ရက်မှာစတင်တွေ့ရှိခဲ့တာဖြစ်ပါတယ်။အဲ့ဒီလိုတွေ့ရှိပြီးလက်ရှိအချိန်အထိတူဖို့တွေ့ရှိခဲ့တဲ့ရှိအောင်ပစ္စည်းတွေကတော့ငါးဘေခန့်ရှိဗုဒ္ဓချီတော်ရာနဲ့စင်းနုတော်မြောင်တပိတ်ပုံတံရှိမြေအိုးအတွင်းမှငွေစာများထည့်ထားတဲ့မြေအိုးတစ်လုံးတန်တိုတန်ဆာအချို့နဲ့အခုထပ်မံတွေ့ရှိခဲ့တဲ့ကြောက်တပိတ်နဲ့စင်းနုတော်တဆူတို့ဖြစ်ပြီးအဲ့ဒီရှိအောင်ချီတော်ရာနဲ့ရုပ်ပွားတော်တွေဟာကုန်းမောင်ခေအိုးလက်ရာတွေဖြစ်တယ်လို့ရှိအောင်သူရတနာကသုံးသပ်ထားကြောင်းသိရပါတယ်။